အားလုံးယခင်များတိလိုက်ယူကြရအောင်အရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့ဒီဘုရားတပည့်တော်တို့တန္တရာဝဆင်းရဲ့မှတန္တရာဝဆင်းရဲ့မှလွတ်မြောက်၍လွတ်မြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုညမောပြုပါရချင်းညမောပြုပါရချင်း

တိခဘုတ္တေကိုဂျင်တုံခယူဂျင်တုံခယူသောတိပါဤသောတိပါဤအရှင်ဘုရားအရှင်ဘုရားအပမတိဏတမ္ပါတိတာအမတ်တိပါအရှင်ဘုရားမိမိတို့ရဲချမ်းတာတော့ဣရိယပုံညာနဲ့တရားဉာဏ်ာဉာဏ်နိုင်ပါဘီ ရှင်နေမိမိတို့ကမြတ်စွာဘုရားရှင်ကိုယ်တော်မြတ်တယုတ်တာနေ के တော်တို့간တော်ပမတ္တတ္တမှာဟောကြားတတ်ติဓမ္မလံခိ၌ဖြတ်ကျော်ရမည့်အတားအဆီးများဆိုတဲ့တရား ਨੇ ငယ်ဟောကြားပါမယ်တရားရဲ့ကောင်းစဉ်ကဓမ္မလံခိ၌ဖြတ်ကျော်ရမည့်အတားအဆီးများ နတ်ဆရာပြခြင်းတော်မြတ်ကတာတို့ကံတော်ပမ္မတုတ်တံမှာတရားကျင့်တည်တဲ့ရဟန်တန်္ဃာတွေကိုတရားကျင့်ရင်ဖြင့်တွေ့ကြုံလာတတ်တဲ့အတွေ့အကြုံတွေအဲ့ဒီအခက်ခဲတွေကြော်ဖြတ်သွားနိုင်မှတရားရနိုင်တယ်ဟိဗန်တို့ညမောပြုတ်နိုင်တယ်ဆိုတာကို တာကနဘမ္မာသုတ်တံပါဟောကြားတတ်တာရှိပါတယ်အဲဒါမိမိတို့လည်းတရားထုတ်တဲ့ခံပါသိတာရမှာကအခက်ခဲတွေတွေ့မယ်အခက်ခဲတွေရှင်းဆိုင်ရမယ်ဆိုတာဒါလေးသိတာလို့အပ်ပါတယ်ဒုက္ခကိုရှင်ဤပြုမှာ ချမ်းသာမှုဆိုတာရရှိနိုင်ပါလေဒုက္ခကိုအရှင်းမပြုတ်ဘူးဆိုလို့ရှိရင်တော့ချမ်းသာဒုက္ခရဖို့ဆိုတာကက်ခဲတယ်လို့ပြောရမှာပဲဦးဇင်းတော်မြတ်စွာဘုရား loan ကြည်ပေါ့ဖက်ဖက်ကအာလုံးဖြစ်ဆုံးနေတယ်က빌ာဝအတွင်းလေးပြတော့မှာရှင်ပင်းဇနီးမယားဘက်ကလည်းပြပြ ོས་ စရာမရှိဘူး เสีย osaur ไปก็แล่ไปอเป็ดป ió เสียไม่ใช่ว่ะอွှวยอย่างเต็มเปญญาเลยไปอเป็ดป ió เสียไม่ใช่อ่ะตาတွေကိုစွန့်ပြီတော့ခက်ခဲခဲခဲနဲ့အခက်ခဲတွေရစ်ဆိုင်းပြီတော့အရိုးပဲเจเจရေပဲခံခံအသားတွေဒီပြတ်တောက်ခြင်းပြတ်တောက်တော်ပါစေတဆိုင်မတ်မတ်နဲ့ ဘရားရေကြွပါ့မြအတုတ်ခဲလို့ဘရားဖြစ်သူရောက်တော်မူသွားခြင်းဖြစ်ပါတယ်။ဖြစ်ဖြစ်တယ်ဆိုတာရွှေဘုံရွှေနန်းပေါ်မှာစေရင်တရားချင့်ပြီးတော့ဘရားဖြစ်သွားတာမဟုတ်ဘူး။ဟောဥရဝိဒတော်ထဲမှာမာဘောတိညာပင်အောက်မှာရက်ကလေးတွေခင်းပြီးတော့ဉေကြီးပေါ်မှာပဲတစ်ပင်အောက်မှာပဲဘရားဖြစ်သူရောက်တော်မူခဲ့တာတော်တဲ့သူဘရားဖြစ်သူရောက်တော်မူခဲ့တာ ဘရာမြစွာဘိယာတရားကျင့်တဲ့အခါမှာအခက်အခဲတွေကြုံရတာပဲပြင်ပမှုတွေကြုံရတာပဲအခုလည်းပဲမိမိတို့တရားစကန်ဝင်တဲ့ online ကတည်းကတလာတရားစကန်ဝင်တဲ့အခါအခက်အခဲတွေတော့တွေ့ကြုံရပါပဲလေတွေပြောက်သွားတဲ့အခက်အခဲတွေသွက်လေဝင်လေကိုဖမ်းလို့မမိတဲ့အခက်အခဲတွေစိတ်တွေပြန့်လွင့်တဲ့အခက်အခဲတွေနာဝဒနာတွေတက်တာတွေ ပဝံကျန်တံပလာဆညာမှုကြောင့်တရားမှတ်လို့မရတာဒီလူတိုင်းလူတိုင်းမှာအကြောင်းမျိုးမျိုးနဲ့အခက်အခဲတွေတော့ရှိကြတာပဲအဲဒါဥသေလို့နေ့စဉ်စားနေတဲ့ထမင်းတောင်မှစားကောင်းတဲ့နေ့ရှိတယ်လို့စားမကောင်းတဲ့နေ့ဆိုတာရှိပါတယ်တရားဆိုတာလည်းဒီလိုလည်းကောင်းပြီးမတ်ကောင်းတဲ့နေ့တွေရှိတယ်လို့မတ်မကောင်းတဲ့နေ့တွေရှိတယ် သမဲဆိုတာကစာကောင်းသည့်ဖြစ်စေမသာကောင်းသည့်ဖြစ်စေခန္ဓာကိုယ်ကြီးအတရှိတိတတ်ပြီးတော့လှုပ်လှုပ်နိုင်ပြရတဲ့စာရတာပဲတရားသူဆိုတာလေတွင်ဒီလက်ကောင်းပဲစိတ်ချမ်းမာရေးကောင်းဖို့ရတဲ့မကောင်းသည့်ဖြစ်စေမမကောင်းသည့်ဖြစ်စေတရားအတော့ကျူစားပြီးတော့မကြ่ายမှာပဲဖြစ်ပါတယ်ဒါကြောင့်တရားထုတ်တဲ့အခါမှာအခက်အခဲတွေတော့ရှိမယ်ဒီအခက်အခဲတွေကို တိတ်ကြင်ခွလို့ချင်းနားလေပေးချင်းနဲ့မိမိတို့ဟာကြော်လဲသွားကြရပါပဲဖြစ်ပါရင်သစ္စာဗျာကဒါတို့ကံတော်ဘမတုတ်တံမှာရတော်ဒီဘလူအခက်ခဲတွေတွေ့ကြရတဲ့တည်းလို့ဆိုလို့ရှိရဲ့ဒါတုဒါတုဆိုတာကတិပင်ခဏဆိုတာကအတုံးကြီးတုံးကြီးနဲ့ဥပမာပေးပြီးတော့ဟောကြားခဲ့တဲ့တုတ်တံတစ်ခု တကာကမြတ်စွာဘုရားနဲ့တူရံတော်ပေါင်းမြောင်မြ as ွာဂင်္ဂမြေကံပါပေါံပေါ်ပါတည်ထုံးပြီးတော့ထိုင်နေကြတယ်အဲဒီလိုထိုင်နေတဲ့အချိန်မှာဂင်္ဂမြေရဲ့အလဲကောင်လေးကဒီတတုံးကြီးတတုံးကမျောပါပြီးတော့လာတယ်အဲဒီလိုတတုံးကြီးမျောပါလာတဲ့ကံမှာမြတ်စွာဘုရားအဲ့ဒီတတုံးကြီးကိုလည်းညွန့်နဲ့ညွန့်ပြပြီးတော့ စေတ ாரு တဲ့ခေကာမြည့်ရဲ့အလဲကောင်းလေးမှာမြော့ပါလာနေတဲ့တတုံကြီးကိုချိန်လိုက်ပါအဲ့ဒီတတုံကြီးဟာတဲ့ဒီပက်ကန်ကိုကတ်ခင်ပဲဆိုရင်မဟာသမုဒ္ဒရာလေးရောက်နိုင်မလားဆိုတော့ရန်တော်တွေကမရောက်နိုင်ဘူးလို့ပြေးတယ်။ကောင်းပြီတဲ့ဒီပက်တော့မကတ်ပါဘူး။ဟိုပက်ကန်ကိုကတ်သွားခင်ပဲဆိုရင်ရောရောက်နိုင်သလားလို့မေးတော့မရောက်နိုင်ဘူး။ကဲတဲ့ဒီပက်ကန်လည်းမကတ် ဘပကံလည်းပကက်အဲ့ဒီတတုံကြီးကရေလဲကောင်းမှနင့်မြုပ်သွားမယ်ဆိုရင်ရောရှောက်နိုင်မလားမရောက်နိုင်ဘူးရေလဲကောင်းလဲမနစ်မြုပ်ဘူးတဲ့တတုံကြီးဟာစည်စင်းနေရေပြောနေရဲ့နဲ့တောင်းတင်သွားခဲ့မယ်ဆိုရင်ရောရှောက်နိုင်ပါမလားမရောက်နိုင်ဘူးတာတော့မတင်ဘူးတတုံကြီးကပြောနေတယ် လူတွေကတင်းဆိုင်ဖို့ရတဲ့အတုံးပြုတ်ဖို့ရတဲ့စဲသွားခြင်းပဲလူတွေစဲခံရမယ်ဆိုရင်လည်းမရောက်နိုင်ဘူးလူတွေတော့စဲမခံရဘူးတချို့နတ်တွေကစဲသွားတာရှိတယ်နတ်တွေစဲသွားခြင်းပဲဆိုရင်လည်းပဲမရောက်နိုင်လူလည်းမစဲဘူးနတ်လည်းမစင်ဘူးပြလဲတဲ့ပြည့်တယ်။ဝဲနဲ့တွေ့ပြီးတော့ဝဲဆုပ်လို့ ရောက်သွားမယ်ဆိုရင်လည်းဒီတတောင်းကြီးကမရောက်နိုင်ဒီပဲလည်းမကက်ဟိုပဲလည်းမကက်ခြေလဲကောင်လဲမနစ်တောင်းလဲမတဲလူလဲမစဲနဲ့လဲမစဲဝဲလဲမစုပ်တော်တော်ဒီတတောင်းကြီးကခိုင်းမာတဲ့တတောင်းကြီးမဟုတ်ဘူးအနစ်တာရာရှိတဲ့တတောင်းကြီးမဟုတ်ဘူးဆွေးမြေ့နေတဲ့တတောင်းကြီးဒီလိုဆွေးမြေ့နေတဲ့တတောင်းကြီးဖြစ်နေခဲ့ပြီဆိုလို့ရှိရင်လေ မဟာသမုဒ္ဒရာတွေရောက်နိုင်သလားလို့ဆိုတော့မရောက်နိုင်ဘူးဆင်းပြေနေတယ်ဆိုတော့ဦးစက်လို့ရေတွေစိတ်ပါများတော့နိုင်နေပုတ်ရေတွေစိတ်တစ်ပြေပြေကျင်းတယ်တစ်တုံကြီးဟာပြိုကျသွားเสียရပဲရှိတယ်အဲ့တော့တစ်တုံကြီးဟာဂင်္ဂါမြစ်ထဲမှာမျောပြီးတော့နေတာဂင်္ဂါမြစ်ထဲမှာမျောနေတဲ့တစ်တုံကြီးဟာ ဒီတိုင်းပဲပေါ့နော်ဆက်ပြတ်တော်ပြီဆိုရင်ချိမ့်တန်တဲ့ကမ္မမာသဗုဒ္ဓရဲ့တူရောက်ရပါမာသမုဒ္တာရဲ့ကိုရောက်ဖို့ရတဲ့တိတ္တောင်းညင်းဒီဖြစ်ဒီဘက်လည်းမကပ်ဖို့လိုအပ်တယ်ဟောဘကံလည်းမကပ်ဖို့လိုအပ်တယ်ခြေလည်းကောင်းပါလေပဲမနှိမ့်မြုပ်ဖို့လိုအပ်တယ်တောင်လည်းမတင်ဖို့လိုအပ်တယ်လူလည်းအစေမခံရဖို့လိုအပ်တယ်နတ်လည်းအစေမခံရဖို့လိုအပ်တယ် ဝဲလေအဆုတ်မကန်ရဖို့လို့အပ်တယ်။အတွန်းကဆွေးမြည်နေတဲ့တဆွေးကြီးမဖြစ်ဖို့လေလို့အပ်တယ်။ဒီရှိချက်လွန်မြောက်မှတာလျင်အ chainId တဲ့ကမ္ဘာကိတ္တုံကြီးဟာတမောဒ္ဓားတဲ့သူရောက်သွားပြီတဲ့။အဲ့ဒါလိုပါပဲ။တင့်จิตတာတို့ဟာလည်းပဲနိဗ္ဗာန်တို့ဥတည်ပြီးတော့သွားနေတဲ့ဓမ္မလန်းခီမှတဲ့။ ဒီလိုကဲခဲတီးဒီဘက်ကံကိုကဲ့မယ်ဟိုဘက်ကံကိုကဲ့မယ်ရေလည်းကောင်းမှနေမယ်သတိယဖြင့်ဒီလိုဖြစ်ခဲ့မယ်ဆိုရင်တဲ့နေဗ္ဗန္တုဘေသောကာမမရတော်မူလို့ပတ်ပါဆိုပြီးတော့မြတ်စွာဘုရားဥပမာပေးတယ်။ဒါနဲ့ရဟန္တာလေးတစ်ပါးကမြတ်စွာဘုရားလိုရင်းတူရှင်းတဲ့အတို့ချုပ်ပြောတဲ့တရားကိုနာမလဲလို့မြတ်စွာဘုရားကိုမေးတယ်။ရှင်ဘုရားတဲ့ဘုရားတိပိတော့နာမလဲလို့မေးလျှောက်ဘုရားတိဘုရား မြတ်စွာဘုရားရှင်ကိုတော်မြတ်ဥပမှာဘေးပီတော်ဟောတဲ့ဒီပကန်းဆိုတာဘာကိုပြောတာလဲ။ဟောပကန်းဆိုတာဘာကိုပြောတာလဲစတ္တရာဖြင့်မီးတာ။အဲဒါကိုမီးတဲ့အခါရောက်မှမြတ်စွာဘုရားအခြေတော်ရှင်းပြပြီးတော့မှဟောကြားခဲ့တာ။စတတရာလို့တဲ့ဒီပကန်းကိုကတ်တော်တယ်ဆိုတာ။အခြားကိုပြောတာမဟုတ်ဘူးတဲ့။ ဣဿတိကယတနာ၆ပါးကိုပြောတာပါတဲ့ဣဿတိကယတနာဆိုတာကအတွန်းအာယတနာ၆ပါးမျက်စိနားနာရှာကိုသိတာဣဿတိကယတနာ၆ပါလို့ခေါ်ပါတယ်အဲ့တော့ဒီဘကံကိုကတ်တယ်ဆိုတာတရားအထုတ်နေရဲ့ကန္တာကိုတခုတ်ခုတ်ဖြစ်တော့มาဆိုရင်น่ะတရားမှတ်တော့မယ်လို့တာနဲ့ကန္တာကိုအလိုလိုက်တာပေါ့ငါတရားမှတ်မယ်ဆိုရင်လေးပြတ်သွားမလားမသိ ကြံပါရည်တွေများဖောက်ပြန်သွားမှာလားမသိဒုက္ခများရောက်သွားမှာလားမသိတခုခုဖြစ်သွားမှာဆိုတာကိုယ့်ရဲ့ခန္ဓာကိုယ်ငဲ့ညာပြီးတော့မှနေတာဒါဒီပက္ခကတည်းကလုံခေါ်ပါတယ်အဲတော့ဥဒ္ဒေနတရားအထုတ်တဲ့အခါမှာဥဒ္ဒေနခန္ဓာကိုယ်တော့ရင်းနှီးပြည့်ရတာပဲခန္ဓာကိုယ်ရင်းနှီးစိုက်ပြီးတော့ဒီခန္ဓာကိုယ်မှာနှချင်းတဲ့ဝေဒနာတွေဖြစ်ပေါ်လာပြီးဒါတွေကိုလည်းတိတ်ကံပြီးတော့မှတ်ရတာပဲ အဲ့ဒါလေခဲကလေးမှာကိုကဒီကံပြီးတော့မမတ်ဘူးဆိုလို့ရှိရင်တရားရဖို့ဆိုတာမမြင်နိုင်ဘူးပေါတော့မြတ်စွာဘုရားကဒီကံတားကြီးမစွဲလန်းဖို့ရတဲ့ရူပမိတ်괴နဒုမ္မာကံပစေသจิตတုတဲ့ယုတ်ကံတော်ကိုကြည့်ဟာကို့ဟာမဟုတ်ဘူးတဲ့ကို့ဟာမှောက်တဲ့သဘောတရားကိုစဉ်ချင်းတုံ့တက်ပြီးတော့မြင်အောင်ကြည့်ပါ จิตတ္တรูปာတဲ့ยौက္ခန္တာကိုကြီးကို့ဟာလို့ထင်းနေတာတဲ့အမတ်တကယ်ကကို့ဟာမဟုတ်ဘူးတဲ့အကယ်ရဲ့တိစ္ဆတ္တတို့ရဲ့ခန္တာကိုကြီးဖြစ်ခဲ့မယ်ဆိုရင်တဲ့အဲ့ဒီ यौ က္ခန္တာကိုကြီးဟာမအိုရဘူးမနာရဘူးမတိရဘူးတဲ့ यौ က္ခန္တာကိုကြီးဟာချောမောလပပပြီးတော့ဖြည့်ဖြစ်တာပဲဖြစ်နေပါဘောတဲ့ကို့ဟာမဟုတ်တိတယ်ဘုံသူဖြည့်ချင်တယ်လို့ဖြစ်နေတာတဲ့ မျက်စိဘောက်ကိုကြည့်မျက်စိဘောက်ကထွက်တာမျက်ချီပဲထွက်တယ်တဲ့။နားဘောက်ကိုကြည့်နားဘောက်ကထွက်တာနှစ်ပါချီပဲထွက်တယ်။နှာခေါင်းဘောက်ကိုကြည့်လိုက်ဦးတဲ့နှာခေါင်းဘောက်တွေကထွက်လာတာနှတ်ချီတွေပဲရှိတယ်။ဗဇပ်ဘောက်ကိုကြည့်လိုက်ဦးတဲ့ဗဇပ်ဘောက်ကထွက်လာတာအာပုံနဲ့ညွှဲတွေတရိပ်တွေပဲရှိတယ်။ခုဟာလို့တင်နေတဲ့ဒီခန္ဓာကိုကြည့်ဟာတဲ့ကောင်းတာ တဲ့တေတာတစ်ခုมาทั่วไม่หล่าบาวเด้อญิจฉีတွေไปถั่วลาอ่ะอะราโกหามุติตะมุเด้อะดุลโกหามุหมดแขนากุจีကိုไม่ซွဲลั้นเด้ซွဲล้ําไปဆိုလို့ရှင်ตอก္กะดิဖြစ်มั้ยปุหลามุติจုံฎิยามั้ยငိတ်ชั่นมุဆိုล่ะยามาမဟုတ်พูแต่จ๋าโกหามุติดิขันนากุจีကိုส่นปิไลเด้ส่นเบ๋ဆိုเย็นเนาะเย็นอีมาเป๋ ဆိုနေဆိုတာတိတိတရားအထုတ်တာကိုပြောတာပေါ့နော်အဲ့တော့ဦးဇင်းတို့ဒီရာဘောအတန္တရာတချို့လုံးကျွံကလခံလာခဲ့ရတယ်လို့ပြောရပါပဲဒီခန္ဓာကျွံဒါကျွံတမီကျွံမရကျွံဒီကျွံ၄ခံခဲ့ရတာအခုတရားအထုတ်တဲ့အချိန်မှာတော့အေးဒီခန္ဓာရဲ့ကျွံဒါကျွံတမီကျွံ၄ခံခဲ့ရတဲ့ဒီခန္ဓာကိုကြီးတော့လိုလိုက်လို့မဖြစ်ဘူး အာတရားရဖို့ရတဲ့ကြိုးစားပြီးတော့မှပဲဒီခန္ဓာကိုယ်ကြီးကိုညာနေတော့မဖြစ်ဘူးလို့ဒီလိုလေးနှလုံးသွင်းပြီးတော့အားထုတ်မယ်ဆိုရင်ဒါဒီပဲကန်းဒီခွာတယ်လို့ခေါ်ပါလေအဲလိုယောကိပုက္ခူကကိုယ့်ရဲ့ခန္ဓာကိုယ်ကိုကုယူမဆိုင်ပဲနဲ့မငဲ့ညာပဲနဲ့လုံလာဝိရိယစိုက်ထုတ်ပြီးတော့တရားတော်မှတ်ပါရဲ့ဒီပဲကန်းကခွာလိုက်နိုင်ပြီပဲဟိုပဲကန်းကိုကတ်သွားတာရှိတယ် ကတောကြီးဟောဘကံကိုကတ်မယ်ဆိုရင်လည်းသဗ္ဗုဒ္ဓားရဲ့ကိုမရောက်တော့ဘူးဆက်လက်မစည်းစဲနိုင်တော့အဲ့တော့မြတ်စွာဘုရားจิตတရံတို့တဲ့ဟောဘကံကိုကတ်သွားတယ်ဆိုတာကတော့ဘဟိတာယတနာ6ပါးကိုပြောတာအာယတနာဆိုတာ12ပါးရှိပါတယ်ပေါ့နော်ဝိပဒနာတရားများလိုက်စားတဲ့အခါမှာခန္ဓာ5ပါးရှုနာ2ပါး18ပါးအာယတနာ စ ంద्‍या ပါသ္စာလေးပါပေါ့နော်တတရတော့တတော်များများသိကြလိမ့်မယ်လို့ထင်ပါတယ်အာယတန12ပါးဆိုတာအဣဿတိကာယရနာ6ပါးဗေဟိတာယရနာ6ပါးမြမလိုပြောတော့အတွင်းအာယတန6ပါးအပြင်အာယတန6ပါးပေါင်းတော့စုနယ်ပါအပြင်အာယတန6ပါးဆိုတာကဒုဘာယုံတတ္တာယုံကနာယတ္တယောဘုဒ္ဓဘာယုံဓမ္မာယသတိယပြဒါတိဟအပြင်အာယတန6ပါးပါမယ် တရားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာကိုယ်ကန္တာကိုမဆဲလန်းပဲနဲ့ကိုနဲ့အတက်ငငယ်ကွက်ပဲနဲ့ကြိုးစားပြီးတော့မှတ်တယ်။သို့တော့ဟိုဘက်မှာတွားပြီးတော့ကတ္တာရှိတယ်။ကောင်းတဲ့ဈင်းလေးတွေတွေ့တယ်၊ဒါရရဲတီဘီလေးတွေကြည့်ပြတယ်၊တီဘီလေးတွေကြည့်ပြီးတော့နေတယ်၊ခြင်းလေးတွေနားထောင်ပြီးတော့နေတယ်၊ဒါဟုတ်ဘက်ကိုကတ္တာပဲပေါ့နော်။ပင်ပတ်အာယုန်လေးစီကိုကက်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 ပြီးတော့နေလာ။ အဲ့ဒါပြမအာယုန်နေစီမှာကတ်နေပြီဆိုလို့ရှိရင်လည်းဘဲ့တတုံကြီးရဲတဲမှာဆက်လက်မဆီးနိုင်တယ်လို့တရားရဖို့ဆိုတာကတ်သွားပြီဒါကြောင့်ဒီဘက်ကန်ကလည်းခွားကိုယ်ရခန္ဓာကိုယ်လည်းမဆွဲလိုက်ရဘောဘက်ကလည်းခွားကျုံလာတဲ့အာယုန်ဒီပုံမှာလည်းပဲမဆွဲလဲမနစ်တဲ့ရအောင်တတုံကြီးဟာစိစိရပြီစိစိရနေတဲ့ရေးလဲကောင်မှာနစ်မြုပ်ပြီရေးလဲကောင်မှာနစ်မြုပ်တယ်ဆိုတာကတော့တဲ့စိတ်သားယဟန်တို့ တနာဘုရားတနာဆိုတာကထို့ထို့အာယုံတွေကိုနှက်တဲ့ဆွဲလန်းတတ်တာတနာလို့ခေါ်ပါတယ်တနာတိဟူသောတနာတိဟူသောကော်စည်းနဲ့အကက်ခံရမယ်ဆိုလို့ရှိရင်ခွာဖို့ရအမတ္တမကက်တယ်တနာရဲ့သဘောတရားကမယာတိဓာတ်တွေကိုလိုချင်တဲ့ရှားပြီးတွားပြီးဆိုပြီးစုတ်ကြင်တာတယ်ခွာဖို့ရအမတ္တမကိုခက်တယ် ကိုရေပစ္စည်းဥစ္စာတွေပေါ်မှာတာတပိတွေပေါ်မှာဇနီးခင်မောနေပေါ်မှာပေါ့เนาะဒါတွေควနိုင်ဖို့ဆိုတာเมต္တာမှเกิดတယ်အဲ့ဒီမှာပဲနေနေပြီဆိုလို့ရှိရင်တော့တရားရဖို့ဆိုတာခက်တာပဲပေါ့เนาะဒါရေးလောက်မှာနေတော့တယ်လို့ခေါ်ပါတယ်အဲ့တော့တရားရကျင်တယ်ဆိုလို့ရှိရင်တော့ควရမှာပဲควပြီးတော့မှကို ਆ တဏှာရရတယ်ဆိုရင်တဏှာရတရားအထွေရမှာဒါတဏှာရควထားတာပဲ ဝန္နနာရည်နိုင်နေဆိုနှစ်နာရီအာထနာနှစ်နာရီခွာပြစ်လိုက်တာပဲပေါ့နော်တာတန်ရောစင်းသမီးတာယောစင်းပေါ့နော်အကုံလုံးကိုရဲ့လုံမုကိစ္စအကုံလုံးစေဘရီဒီအကုံလုံးဘေးကိုချပြစ်လိုက်တာဒါခွာတယ်လို့ခေါ်တယ်ပေါ့နော်အဲ့ဒါတရားရကြတယ်ဆိုလို့ရှိရေခြေလက်ကောင်မှာနစ်မြုပ်ခြင်းလို့ဆိုတဲ့တဏရဲ့အလိုကိုမလိုက်ဖို့တော့လိုအပ်ပါတယ် တော်မြတ်မာဂနာဆရာတော်ဘยาศีဆိုလို့ရှိရင်တနာစီယာမณีတာဖွေးရှာဆက်ရသည်တနာခိုင်းတိအတန်းဦးဇင်းတို့ကလုတ်တွေလုတ်နေရတာဒါအတွေ့တမီးအတွေ့မယားအတွေ့မှန်တကယ်ကိုယ်အတွေ့လုတ်တာမဟုတ်ဘူးတနာအလိုကြောက်လုတ်ရတာပဲပေါ့เนาะနေဘူးလဲตွားยาดาပဲโมยหรอเลตွားยาดาပဲဘာပဲဖြစ်ဖြစ်ပေါ့เนาะတနာကခိုင်းတော့ and so in so so that young man is young you know sometimes he can get up you know that person is young and thin you know young and thin try to control the mind the mind is restless and restless so it is not settled so the yogi person also has the dipaka who is strong and does not change ဘဘကန်းကလည်းပဲခွာလာတဲ့ဂျုံလာတဲ့အာယုန်ဒီကိုလည်းပဲမစွဲလမ်းကိုယ်မှာရှိတဲ့ဇနီးကမသားသည်ပြည်စီဥ္ဇာရဲကုံလုံးလည်းပဲခွာဖြစ်လိုက်တယ်။သို့တော့ဘာကဲခဲကြုံရတဲ့လေသို့တော့တောင်းတင်လေတဲ့တောင်းတင်တော်တယ်ဆိုတာကမာနကိုပြောတယ်။တရားတို့ရင်နဲ့မာနကိုခန်းနေတာ။ဒါတွေကငါတည်ပြီသားငါတက်ပြီသား ဟာလေလာပိတာအရာဒီလိုလေးမာနခံနာနခံနေဆိုတာတောင်းတင်သွားတာပဲတရားရဖို့ဆိုတာမထမ္မခက်သွားပြီပေါ့နော်ဒါဆိုဘုရားလက်ထက်ကပုထ္တိလမထေရီးတစ်ပါးရှိတယ်ပုထ္တိလမထေရီးကသာဖိပရိယတ္တိတည်းမထမ္မကျွမ်းကျင်တယ်တန်ကကန်းကြီးနဲ့ခိုင်းကိုလည်းပဲအုတ်ချုပ်ပြီးတော့သာဖိပရိယတ္တိတည်းသင်ကြားပေးနေတဲ့တက်တော်ရောတော်ကြီး ေဤတပါးဒီဆရာတော်ကြီးကမြတ်စွာဘုရားစီကြွသွားတဲ့အခါမှာမြတ်စွာဘုရားကအဤတ္တုဆာဖုဋ္ဌိလအလက္ခာကောင်ကြီးလာကမြတ်စွာဘုရားကိုဝိချင်းဝင္ငယ်တွေပြုပြီးတော့ပြန်တော့မယ်ဆိုတော့ကိစ္စတ္တုဆာဖုဋ္ဌိလအတည့်ရွက်ကြည့်ပြီးတော့အချိန်မစိအလက္ခာကောင်ကြီးမပြန်တော့လို့ဒီလိုပြောတာဖုဋ္ဌိလမထေကြီးကစေမစိုးမြတ်စွာဘုရားကတော့ဘာကြောက်ဒီလိုပြောတာလေ သာပိပိရိယတ္တိတိတ္တက္ကံဘုံလုံးပဲထုံလုံးမွေရေလိုနှပ်မတိတာတစ်ခုမှမရှိဘူး။ငားရဲ့လောက်ကလည်းပဲတကယ်အလုတ်တန်ကအက ഞ്ഞി နဲ့ကဲတန်ကားတော်ရည်မြောင်မြတ်စွာဘုရောသာပိပိရိယတ္တိတွေတင်ချပေနေတဲ့ပုဂ္ဂိုလ်ကြီး။ဘာကြောင့်မြတ်စွာဘုရားငားကိုဒီလိုပြပြကာကာပြောတာလဲ။တုံးတက်လိုက်တဲ့အခါမှာသူ့မှာဉာဏ်နာမဖြစ်သေးဘူး။ သာပေပတိရတ္တိဒီတော့တပ်ပါရဲ့တရားသူတရားမြတ်သုတ္တန္တမှာမကိမ့်သေးဩဒါကြောင့်မြတ်စွာဘုရားငါ့ကိုပြောတာပဲဆိုပြီးတော့ငါတရားကြင့်တော်မူတရားရအောင်လုပ်တော်မူဆိုမြတ်စွာဘုရားစီကမဋ္ဌာန်းတောင်းတာမြတ်စွာဘုရားကပယ်ချပြလိုက်တယ်ဘာလို့ бей တာလဲဆိုရင်အဲဒီအချိန်မှာပဋိလမထေရီတရားပြလိုက်ပြီဆိုရင်ငါအတိတတ်တယ်ငါလိလာထားတယ်ငါတင်ထားတယ်ဆိုပြီးတော့သူသိထားတဲ့ญาတိနဲ့နှိုင်းချိန်ပြီးတော့ တရားမရနိုင်ဘူးဆိုတာသိလို့မို့မာနကိုချိုးနှိမ်ခြင်းလို့ပယ်ချပစ်လိုက်တယ်ဗုဒ္ဓိဓမထေရီယအေးစေးစေးပဲမြတ်စွာဘုရားမပီးတော့ဉာဏ်နဲ့ကိုယ်တော်ရှင်သေးတာပဲဆိုဉာဏ်နဲ့ကိုယ်တော်တွေကမဋ္တံတောင်းတယ်ဉာဏ်နဲ့ကိုယ်တော်တွေလည်းမြတ်စွာဘုရားမှာမပီးဘူးဆိုတော့မပီးရကြဘူးအဲ့တော့เจ้าไดတဲ့မှာရှိတဲ့ရဟန္တာတွေအားလုံးကဗုဒ္ဓိကလမထေရီကိုတဘာဝမှကမဋ္တံမပီးဘူး အဲ့ဒီကျေရမှာဖဋိလမထေရီရဆိတ်တတိကြဩငါ့ကိုဘယ်သူမှအေးမလုပ်တော့ဘူးဆိုတော့ပြရားကက်ပြီတော့ခုနှစ်ရက်အရွယ်မယန္တာဖြစ်နေတဲ့ကိုယ်လေးစီကိုရှောက်သွားတယ်ကိုယ်လေးစီရောက်သွားတဲ့အကမှာကိုယ်လေးကိုငိုးယိုပြီတော့ရှောက်တယ်အရှင်ဘုရားတဲ့ဘုရားတပည့်တော်အရှင်ဘုရားမှာတရားမပြေးဘူးဆိုရီးဘုရားတပည့်တော်လက်မွားကြပါဘုရားတဲ့တာကြောင့်အရှင်ဘုရားတဲ့တပည့်တော်ကိုတရားပေးပါဆိုပြီးတော့မန္တတွေခွာချပြီတော့ရှောက်တယ် ခွေရလည်းပဲပတ္တမညင်းပေတယ်ညင်းပေပေပဲလည်းပဲဘုတိလမထေကြီးအောင်ကိုရိုပြီးတော့ရှောက်တဲ့အခါမှာခွေကဘာပြောတယ်လဲကောင်းပြီရန်တော်ကြီးတဲ့တင်တရားရကြတယ်ဆိုရင်ချုပ်ခိုင်းတဲ့တိုင်လှုပ်ပါတဲ့ရှေ့မှာရေကန်ကြီးရှိပါတယ်အဲ့ဒီရေကန်ကြီးတဲကိုအရှင်ဘုရားဆင်းသွားပါတဲ့အရှင်ဘုရားဆင်းရဲတယ်ဆိုလို့ရှိရင်တော့တရားရမင်းတဲ့ရေကန်ကြီးကမတမတ်နစ်ပါတယ်ဗျာတဲ့ ဤကံကြီးတဲ့ကိုဆင့်တော်ပါတဲ့နှစ်လို့ပြန်တော်မူလို့ရှိရလည်းပဲပြန်တော်မူတော်ပါစေအဲ့ဒါလို့ဆေးရမယ်ဆိုရင်신ပြတရားရပါလိမ့်မယ်တဲ့ဆင့်တော်ပါပုတိလမထေရီကသင်္ကားကြီးမ आ ပြီးတော့မှတောက်လျှောက်ကိုင်းလေးခိုင်းတဲ့အချိန်ပဲဤကံကြီးတဲ့ကိုချက်ချင်းဆင့်တော်ဆင့်တော်ပါတဲ့နောက်ကိုလက်မကြည့်နဲ့နှစ်မြုပ်ပြီးတော့ပြန်တော်မူရင်ပြန်တော်မူတော်ပါစေဤကံအမျက်တမနှစ်တယ်ဗျာတဲ့ရှေ့ဆက်တာတိုးတော်ပါဗျာအဲ့ဒါလို့တွားရင်တွားရင်နဲ့နှစ်မြုပ်လို့ အဲ့ဒါလို့ဖြစ်တဲ့ခြေရောက်မှာဂွေလေးတွေကခေါ်ပြီတော့မှာတရားပြီတော့ပုထිလမထေရာယန္တာဖြစ်သွားတာအဲ့တော့ဂွေလေးကဘာကြောင့်ရေကန်နဲ့စိတ်ခိုင်းတာလဲဆိုတာတရားရတယ်ဆိုတာဒောဝဆတတာဂုံစုစုံမှာလွဲကူရတယ်ပေါ့ဆရာသမားကပြောရင်ပြောတဲ့အတိုင်းခိုင်းရင်ခိုင်းတဲ့အတိုင်းတသွေမတေးလိုက်နာရတယ်ဒါမှတရားရနိုင်တာအဲ့တော့ပုထිလမထေရာတကယ်တရား อาโตจนะဟုတ်တယ်လားမဟုတ်ဘူးလားစစ်စစ်တန်သူပြောတဲ့သူခိုင်းတဲ့အတိုင်းလုပ်မလားမလုပ်ဘူးလားဆိုတာသိချင်လို့ရေကန်ကြီးတဲကိုဆင်းတော်ခိုင်းတဲ့အဲ့ဒီအချိန်မှာพุทธิลาမထေရလည်းပဲသူ့ရဲ့မာမနာတွေအားလုံးကခွားချလိုက်ပြီးကိုရင်ခိုင်းတဲ့အတိုင်းကိုရင်သေးဆိုရင်တီမာပဲကိုရရနေပြီးတော့ရေကန်ကြီးထဲမှာသွားဆိုလိချင်းသွားပါပဲမီးပုံကိုနင်းဆိုရင်လည်းနင်းပါပဲစုကဲနဲ့ဖျက်ဆိုရင်လည်းပဲဒီพุทธิลาမထေရကြီးကဖြစ်ပါပဲကိုရင်ပေါ်မှာရုံချင်မှု အပြေဆုံးထားလိုက်တော့တူမတိထားတဲ့မာမနာတွေအလုံးခွာချပြီတော့မှာကြိုးစားတာအခုလည်းမိမိတို့တရားထုတ်တဲ့ခမ္ဘာခုမှတိထားတဲ့ဘုဒ္ဓတာတွေပေါ့နော်အလုံးခွာချတာဖို့လိုအပ်ပါ रे ပေါ့နော်တိတရားနိလန်နေအထုတ်တယ်ဆိုတာကမိမိတို့တင်အထုတ်တာမဟုတ်ပါဘူးအစဲအစဲဦးဇင်တို့ကျေးဇူးတော်ရှင်ဘမောဆရာတော်ဖရာကြီးတို့ နေဒီစီရတော်ဘုရားကြီးပြောတာတချေကမြေစင်းလေးဆိုတာရဟန်းတော်တွေ ਨੇ ပဲတက်ဆိုင်ပြီးတော့တကက်စာတက်ပေတ်ကြမ်းတက်အကြောမော်တွေအထုတ်တဲ့ဒီစနစ်ဖြစ်ပါတယ်။ကိုယ့်ရဲ့စိတ်ထဲမှာသမထာဟန်လေးတွားတော့ဟုတ်ပါမလားမှန်ပါမလားဖြစ်ပါမလား။ဘာလားညာလားဒီအတွေးတွေဖျောက်ပစ်လိုက်ပါ။ကုသိုလ်စင်တို့69ချိန်မြောက်45ရက်တရားစခန်းဦးစင်ရဲ့จิตတမှာဖွင့်တာပါလေပေါ့နော်။70ရက်မှာတရားစခန်းစတာပါ။ ဒေတာမှာဆိုလို့ရှိရင်လည်းမိမိတို့လာရောက်ပြီးတော့လေ့လာလို့ရပါတယ်အကြောင်းတိုင်ကိုတော်ကြီးတွေပေါ့နော်တာရံတန်္ဃာတိမြောင်းများစွာလာရောက်ပြီးတော့တရားအားထုတ်သေးတာဒီစာနေတိုင်းမှာတည်ရင်တုံးနေတဲ့ရံတန်္ဃာတိပေါ့နော်စိုင်းတိုင်းကြီးတွေပြစ်ပြီးတော့မှလာပြီးတော့မှတရားအားထုတ်နေတာဒေါက်တာဘဝရကိုတော်ကြီးသာချာတန်းပြည့်တဲ့ကိုတော်ကြီးပေါ့နော်ဒီကိုတော်ကြီးလာရောက်ပြီးတော့မှတရားအားထုတ်တယ်အေးနိုင်ငံ့ချာချာဆိုလို့ရှိရင်ဒီမှာကုပတ်စင်ဆိုလို့ရှိရင်ကိုရီးယားဆရာတော်ဖရားလေးဗ ारे ဂျမတရဆရာတော်ပေါ့နော်ဂျမတရဆရာတော်ဆိုလို့ရှိရင်မြန်မာလိုလဲတက်ပါဠိလိုလဲကျွမ်းကျင်အင်္ဂလိပ်လိုလဲကျွမ်းကျင်ဘာသာတကာ၃ခုလောက်ကိုကျွမ်းကျင်လက်ပညာရှိရန်တက္ကတော့တဘာဘေးပေါ့နော်လာရောက်ပြီတော့မှာတရားအထုပ်တယ်အဲ့တော့ချင်းစင်တစ်ခုဟာရန်တော်တွေကပို့ပြီတော့မှာဓလီဒစားနဲ့ဝင်ရောက်အထုပ်ပြီဆိုလို့ရှိရင်တရားတယ်အဲ့ဒီချင်းစင်ဟာခိုင်မာတယ်လို့ပြောရမှာပဲ အဲ့တော့ကျင့်စဉ်တစ်ခုမှာရဟန်တန်ဃာတော်ဒီမပါဘူးဆိုလို့ရှိရင်တော့တန်တရာမိခွန်းတော်ထုတ်တဲ့ပေါ့နော်အလိုလေဆိုလို့ရှိရင်ရဟန်တော်ဒီဆိုတာသတ္တပိဋကတကဲပြိယတ္တိရှိတဲ့ကုတော်ဒီပေါ့နော်အဲ့တော့ဥဒိလေရေမြေစင်းဤဆိုတာကရဟန်တော်ဒီအထုဋ္ဌိဋ္ဌိုက်ဘာတော်မှာဆိုလို့ရှိရင်လည်းပဲတကဲပေါ့နော်ဆရာတော်ဖရာကြီးဒီပေါ့နော်နိုင်ငံတော်သာမဏေတန်ကတ်မဟာနာယကမထေရ်၃ရက်အက္ခမဟာပန္တိတဝဲရတဲ့ဆရာတော်ဖရာကြီးတွေအစာပြီးတော့ပေါ့နော် သာသာရောက်ပြီးတော့အတုံနေတဲ့၄စနေပေါ့နော်ရံတော်ဒီအမှန်မှများပါတယ်ပေါ့နော်သူတို့ဒီပတ်စင်မလေးဖြစ်ရံတော်တွေတော်တော်ကြီးကိုများပါတယ်အဲ့တော့ကိုယ့်ရဲ့စိတ်ထဲမှာသမထအနေဝိပဿနာကုတော့လုပ်ရတာကသမထလုပ်ရတာတို့ဖြစ်တည်တွဲမှုဟုတ်ရဲ့လားဟာရဲ့လားဒီစားတွေကနေပြီးတော့ဖျားရတာတဲ့ဟောဝမျက်နာတဲ့တရားမျက်နာတဲ့ဆိုတော့ စေ天မာတန်တရာတော်ဝန်တတ်တယ်အဲ့ဒါတွေကိုအခုလောလောဆင်းပါဘေးချိတ်ထားပြီးတော့ပြောရင်ပြောတဲ့အတိုင်းလှုပ်ဖို့လုံးဝတမမလိုအပ်ပါတယ်ပြောရင်ပြောတဲ့အတိုင်းလှုပ်မယ်ဆိုလို့ရှိရင်မြေပြီးတော့နေပြင်ဘုရားဖို့ရတာဘာမှမကက်ကဲဘူးတရားရဖို့ဆိုတာလည်းပဲဘာမှကိုခက်ခဲမှုမရှိပါဘူးဒါကြောင့်မာနမခံဖို့သိကိုရေးချီပါတယ်ပေါ့နော်ဦးတည်တို့ရှေနုရုဒ္ဓါကိုကြိတ်ပေါ့ ရှင်နုဒောတတာမထေမြတ်သัจ java လာတထောင်ကိုကြည်နိုင်တဲ့ဓိပဿကုဘေညင်းကြီးရတာတရားထုတ်တယ်တရားမရအောင်ဒါနဲ့ရှင်သာရိပုတ္တရာကိုသွားပြီးတော့ရှောက်တယ်။ရှင်ဖျားတဲ့တပည့်တော်သัจ java လာတထောင်ကိုကြည်နိုင်တဲ့ဓိပဿကုဘေညင်းကြီးရလေပါလေရဲ့အခုချိန်ထိတရားမရသေးဘူးဗျာတဲ့ရဟနာမဖြစ်သေးဘူး။ဘာလိများမှားနေတာလေဆိုတော့ရှင်သာရိပုတ္တရာထောက်ပြရတယ်။မရှင်နုဒောတတာတဲ့တင်ဟာ စေချာဝလာတထောင်ကိုကြည်နိုင်တယ်ဆိုတော့အဲ့ဒီမာနာလီခံနေတာတဲ့ဒါလေးကိုပေးပါဗျာအဲ့တော့ရှင်တော်ริบချင်တို့တို့တာမထင်ပြပါဆိုရင်သူ့မှာတကယ်ယှဉ်ချင်းမရှိဘူးလားဆိုရင်စေချာဝလာတထောင်ကိုကြည်နိုင်တယ်ယှဉ်ချင်းတရားကရှိတာတယ်တို့တော့ငါမှဒါလေးကရှိတာပဲဆိုတော့ဒီမာနာလီခံလိုက်တော့တရားရဖို့ရအတ္တမတ်ကိုနှောင့်နှေးသွားတာရှိတယ်အဲ့ဒါလေးပေးပြီးတော့ထုတ်လိုက်တယ်ခါနာလေးနဲ့တရားရသွားတယ် ရှိပါသေးပေါ်တော့ကိုယ်လည်းပဲ online ကနေဆိုတော့ဈေးเทศမှာပေါ်တော့တန်တရားတွေတွှေးနဲ့ဟောပါမလားဖြစ်ပါမလားပေါ်တော့ဟိုမေးဒီမေးစစ်စစ်ပေါက်ပေါက်နေပေါ်တော့ဒီလိုလောက်တဲ့တချို့ယောဂီပုဂ္ဂိုလ်တွေရှိတယ်ပေါ်တော့မေးတဲ့မေးတိုက်တာကတော့မေးပေါ်တော့မလို့အပ်တဲ့ဘူတုဒဘာညာဓာရီရတော့ဘုလိုဆင်มาတော့ခဏဖြောက်တာပေါ်တော့ကိုယ်ကဒီจิตเนี่ยနဲ့ปัตเตไปတော့จิตเซนเนี่ยนามเดเรธุสาจิตเซนล่ะเป็นมေးปေါ်เดี๋ยวเนี่ยบาญากุ๊กกั๊ก ဒီပဓာတီပညာစံတဲ့ပုံသဏ္ဍာတိတွေရတော့ကို့ချေမှာတော့အမေးတည်ဘူးပေါ့နော်အဲ့တော့ကို့ရဲ့မာမနာတိအာလောကွားချပြီးတော့မှဂျိုးစားဖို့လိုအပ်ပါတယ်အဲ့ဒါလိုမှမဟုတ်ဘူးဆိုလို့ရှိရင်ဆောဆောကတစ်တုံကြီးတောင်းတင်သွားတယ်လို့ပဲမာဓမုဒ္တာရဲ့မယောက်တော့ဘူးပေါ့နော်ဒါရရန်တော်တွေနဲ့ဆော်ပြဥပမာဖိတ်ပြီးတော့ဟောတယ်။ကောပြီတစ်တုံကြီးကတောင်းတော့မတင်ဘူးဆက်လက်ပြီးတော့ဆင်းစင်းတယ်တရားထုတ်တဲ့ယောကီပုဂ္ဂိုလ်အားလည်းပဲမာနမခံပဲနဲ့တရားရည် ပြောစားပြီးတော့အာထုတ်တယ်။ဘာအခက်ခဲတွေ့တယ်လို့ဆိုတော့လူစေကံရရတယ်။လူစေကံရရတယ်ဆိုတာဘာလို့ပြောတာလဲဆိုတော့လူမှုကိစ္စတွေနဲ့အချိန်ကုန်တာကိုပြောတာပေါ့။ဒါဒီနေရာမှာတော့ရဟန္တာကြီးပဲဟောကြားတာတာဖြစ်ကြွမှုရန်တော်ငါတို့တွေနေဖြစ်ကိုယ်ရဲ့ရလို့မလို့ဖြစ်နေလူမှုကိစ္စလုတ်တွေသွားပြတာလုတ်တာဒါလူစေကံရရတယ်ပေါ့နော်လမ်းကြောင်းကတွေးဖယ်သွားတာပဲ။အဲ့ဒီလူစေကံ တဲ့နေရာနေလွန်ပြပြီးတော့ဆက်လက်ပြီးတော့တတောင်းကြီးအစီအဆင့်တွားတဲ့အကမှာနှတ်ဒီဆေခံရတယ်နှတ်ဆေခံရတယ်ဆိုတာဘာလို့ပြောတာလဲလို့ဆိုတော့တရားတော်ရင်းတဲ့နိဗ္ဗာန်ကိုအာယုံပြုတ်ပြီးတော့နိဗ္ဗာန်ရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားတာမဟုတ်ဘဲနဲ့တရားတော်တဲ့ယောဂီပုဂ္ဂိုလ်ကလူချမ်းသာရဖို့နှတ်ချမ်းသာရဖို့ပြမာချမ်းသာရဖို့ပေါ့နာနှာယောဒုက္ခတိရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားတာဒါဟိုနှတ်ဆေခံရတယ်လို့ခေါ်ပါတယ် အဲ့တော့နတ်တွေကံရတယ်လို့ခေါ်ပါတယ်အဲ့တော့တရားထုတ်တဲ့ကံမှာကိုကတစ္စာလေးပါးကိုတီးဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့စတယ်ဒီရွယ်ချင်းနဲ့ပဲတရားထုတ်ပါကျန်တဲ့ယာရိယာကိုကတွမ္ပတောင်းလည်းပဲပျောက်ချင်လည်းပဲတို့လိုလိုဖြစ်စုံလာမှာပဲဖြစ်ပါတယ်ကောမိနတ်တော်ဆေမခံရဘူးဝဲဆုတ်ခံရတယ်ဝဲဆုတ်ခံရတယ်ဆိုတာကမ္မကုံတော့ထဲမှာနစ်ပြီးတော့နေတာကမ္မကုံဝဲထဲမှာ ပြောပြီးတော့မှနေတာဒါဝဲဆုပ်ခံရတာကောင်းပြီဝဲတော့ဆုပ်မခံရဘူးဒီတတုံကြီးဟာဆွေးမြေ့နေတဲ့တတုံကြီးဖြစ်နေတယ်ဆွေးမြေ့နေတဲ့တတုံကြီးဆိုတာကတော့ဘာလို့ပြောတာလဲဆိုရင်တော့သီလမရှိတာကိုပြောတာပဲတရားထုတ်တယ်ကမ္မကုမကုချင်သီလအဓိကတော့၅ပါးသီလပါးပါးသီလမမလုံးချွံဘူးဆိုရင်ဓမ္မာတိဉာဏ်ရည်ဖြစ်ဖို့ဆိုတာအလွန်အလွန်အမ္မတ္တမကို ခဲ့တော့ပါလေဒါကြောင့်မို့အတွင်းကစေပြေနေတဲ့တစ်တုံကြီးမဖြစ်ရဘူးခိုင်မာနှစ်တာတာရှိတဲ့တစ်တုံကြီးဖြစ်ရမယ်ဒီတစ်တုံကြီးကမသမ္ဗုဒ္ဓားလေးရောက်ချင်တယ်ဆိုရင်နံပါတ်၁အရေးကြီးဆုံးကတော့ခိုင်မာနှစ်တာတာရှိတဲ့တစ်တုံကြီးဖြစ်ရမယ်ခိုင်မာနှစ်တာတာရှိတဲ့တစ်တုံကြီးဖြစ်ပြီးသွားပြီဆိုရင်ဒီဘက်ကလည်းမကပ်ရဘူးဟိုဘက်ကလည်းမကပ်ရဘူးရှည်တဲ့တဲ့မနေရဘူးတောင်လည်းမတင်ရဘူးလူလည်းဆဲမခံရဘူးနတ်လည်းဆဲမခံရဘူးဝဲဆုံမခံရဘူး ဧရှိချက်ကလွတ်သွားပြီဆိုရင်အ chainId တဲ့ကမ္မတိတုံးကြီးဟာမာသမု္ဒ္တာရဲ့သူ့ရောက်သွားမှာပဲဖြစ်ပါတယ်။အခုလည်းပဲမိမိတို့ online ကနေဒီမှာတရားနည်းတွေတည်ယူပြီးတော့ရှုမှတ် بوا မြအတုတဲ့ကမ္မနံပါတ်၁အရေးကြီးဆုံးကတော့၅ပါတိလားလုံချုံရမယ်။၅ပါတိလားကိုနေသိညာပဲခုနအိမ်မှာယူပြီးတော့တရားအတုပြီးတဲ့နောက်မှာနံပါတ်၂ကတော့ဒီပဲကန်းကိုမကက်ရအောင်ကိုယ့်ရဲ့ခန္ဓာကိုယ်သိပ်ပြီးတော့မဆွဲလမ်းတဲ့ နာတကာ hope ကံလည်းပဲမကမ်းတဲ့ပြပအာယုံတွေကိုလည်းပဲတိတ်ပြီးတော့မှမတွေ့တာနဲ့နာတကာတဏအလိုကိုလည်းပဲမလိုက်တဲ့ရေလည်းကောင်းပါနေမြုတ်တာနဲ့တူတဲ့တဏအလိုကိုလည်းပဲမလိုက်တဲ့လူမှုကိစ္စတွေကိုလည်းပဲတန်တိုင်းတလောက် short တာလူစေခံရတာနာတကာနှယာတုက္ကရီရောက်ဖို့ဆိုတဲ့ဒီရွယ်ချက်ကမ္ပဋ္ဌာနဲ့၄ပံရောက်ဖို့ဆိုတဲ့ရွယ်ချက်လေးကိုထားနာတကာတောင်းလဲတင်မကန်နဲ့မာနာတွေပကံပဲတဲ့ပြောရင်ပြောတဲ့အတိုင်းပဲလုပ် ဝဲလေစုံမခံတဲ့ကမ္မကွန်တရားတွေတက်နိုင်တဲ့လောက်လျှော့ချက်အသလိုပုံသင်မျိုးကြိုးစားပွားများအထုတ်သွားမည်ဆိုရင်ဟောဒီတလာတရားစကားတွဲမှာပဲကိုကို့ကိုခြေနဲ့လောက်တဲ့အချင်းတွေထိရနိုင်ပါ रे ဆိုတော့ပြောကြရင်တရားညီကိုကျော်ပါတည်းတာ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 